ရုရှားနိုင်ငံနဲ့အီရန်နိုင်ငံကိုနိုဘယ်ဆုပေးပွဲပြန်လည်ဖိတ်ကြားမယ်လို့ဆိုပါတယ်။ဆွီဒင်နိုင်ငံမြို့တော်စတော့ဟုန်းကနိုဘယ်ဆုပေးပွဲခံတာကိုအီရန်ရုရှားနဲ့ဘယ်လာရုတို့ကိုပြန်လည်ဖိတ်ကြားလိုက်ပါတယ်။ Nobel Foundation ကပြီးခဲ့တဲ့နှစ်ကရုရှားနဲ့ဘယ်လာရုနိုင်ငံတရမန်တွေကိုရုရှားရဲ့ယူကရိန်းကျူးကျော်မှုနဲ့ပတ်သက်ပြီးဖိတ်ကြားခဲ့ခြင်းမရှိပါဘူး။ဘယ်လာရုကရုရှားရဲ့ထိကမဟာမိတ်ဖြစ်ပြီးယူကရိန်းကျူးကျော်မှုနဲ့ပတ်သက်ပြီးရုရှားရဲ့အထူးစစ်ဆင်ရေးကိုကြောထောက်နောက်ခံပေးနေတာဖြစ်ပါတယ်။အီရန်ကလည်းမနစ်ကဖိတ်ကြားခဲ့ခြင်းမရှိပါဘူး။တေဟီရန်ကဆန္ဒပြပွဲတွေကိုဖြိုခွင်းရမှာအီရန်အစိုးရဟာလူသားမျိုးနွယ်ပေါ်ရာဇဝတ်မှုကျူးလွန်ခဲ့တယ်ဆိုပြီးကုလသမဂ္ဂကပြောပါတယ်။ Nobel Foundation အမှုဆောင်ဒါရိုက်တာကတော့ဒီနိုင်ငံတွေကိုပြန်လည်ဖိတ်ခေါ်ဖို့ဆုံးဖြတ်ချက်ချခဲ့တဲ့အပေါ်ခုလိုပြောပါတယ်။အမြင်ကွဲပြားတဲ့သူတွေနဲ့ဆွေးနွေးမိနိုင်မှုတွေကိုရှော့ချနိုင်မယ်ဆိုရင်ကမ္ဘာကြီးကိုနေပယ်တွေအများကြီးပိုင်းခြားလိုက်တယ်လို့ဖြစ်မှာအသေးချပါပဲ။အမြင်ကွဲပြားသူတွေရဲ့အမြင်ကိုလည်းကျွန်တော်တို့နားထောင်ဖို့လိုပါလေ။ဒါလည်းတားဆီးကိုလွတ်လပ်တဲ့ယဉ်ကျေးမှုနဲ့ငြိမ်းချမ်းတဲ့လူ့အဖွဲ့အစည်းရဲ့အရေးပါမှုကိုမိမောင်းဖိုးပြနေတဲ့နိုဘယ်ဆုရဲ့တန်ဖိုးကိုနားလည်သဘောပေါက်ဖို့ကျွန်တော်တို့ကဖိတ်ခေါ်လိုက်တာပါလို့ဆိုပါတယ်။နိုဘယ်ဆုပေးပွဲ6ခုနဲ့5ခုကိုစတော့ဟ ோம் မှာကျင်းပလို့ရှိပြီးနိုဘယ်ငြိမ်းချမ်းရေးဆုကတော့နော်ဝေးနိုင်ငံမြို့တော်အော့စလိုမှာချီးမြှင့်မှာဖြစ်ပါတယ်။လက်ရှိအချိန်ရုရှားနဲ့ယူကရိန်းစစ်ပွဲဖြစ်ပေါ်နေတဲ့အနေအထားအရရုရှားကလည်းဘယ်နိုင်ငံကမှအခုလိုမျိုးထိတ်ကြခြင်းမရှိတဲ့ကာလပါအီရန်ကလည်းရုရှားကိုဆက်လက်လက်နေထောက်ပံ့ပေးတဲ့ကိစ္စလေးဆီးရီးယားကိုကြောထောက်နောက်ခံပြုနေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့အမေရိကန်ဥဆောင်တဲ့မဟာမိတ်တွေကအီရန်ကိုလည်းဖယ်ကျင်ထားတဲ့အနေအထားရှိပါတယ်။ဘယ်လာရုကိုလည်းရုရှားနဲ့ပူးပေါင်းမှုနောက်ပြီးတော့ဘယ်လာရုသမ္မတလူကာရှန်ကိုကအာဏာရှင်ဖြစ်မှုနောက်ပြီးတော့ဝဂနာတပ်ဖွဲ့တွေကိုလက်ခံတဲ့ကိစ္စတွေကြောင့်လည်းဘယ်လာရုကိုလည်းနိုဘယ်ငြိမ်းချမ်းရေးအဖွဲ့ကမဖိတ်ခင်တာဖြစ်ပါတယ်။အခုနှစ်ပေါ်မှာအဲ့ဒီသုံးနိုင်ငံလုံးကိုပြန်လည်ဖိတ်ကြားခဲ့တာကတော့တော်တော်လေးကိုထူးဆန်းပါလေ။တကယ်ပဲမတူညီတဲ့အမြင်တွေကိုနားထောင်ခြင်းလို့လားနိုင်ငံရေးကစားကွက်ဆိုတာလားတော့စောင့်ကြည့်ရအောင်မှဖြစ်တယ်လို့ကမ္ဘာနိုင်ငံရေးလေးလာသုံးသက်သူတွေကပြောပါလေ။